ကိုယ့်လက်ကိုတွဲထားတဲ့အချိန်မှာအရင်လူကိုမေ့နိုင်ရဲ့လားမမေ့ပါနဲ့ဘဒုကိုပို့ချစ်လဲမနိုင်ရှင်ပါနဲ့ကိုဟာအရင်လူကိုအယူမှုအသေးအတန်ချစ်ခဲ့ပြီးတေလောက်တဲ့နာကျင်မှုတွေခံစားခဲ့ရရင်တော့အတိတ်ဟာအတိတ်ပါမင်းကိုချစ်တာနောက်ဆုံးပါလို့မင်းလဲအာမခံရဲမှာမဟုတ်သလိုကိုလဲအာမမခံနိုင်ပါဘူးမင်းကောင်းတဲ့၍လက်တွဲမယ်မင်းချစ်နေတဲ့၍ပြန်ချစ်မယ်